要新的兵给打个乌托托，过来嘛嘞！他们家老人家差点的呀，白头白发的。啊，努力下去，努力下去，努力！白头白发，没没的，他妈的！俺那边还没洗完呢，有点要上的，你不怕个没路？我问你，你在哪的？俺也当大杂娃，我们爱哪娃的？白头白发，伢子，俺哪的呢？俺都听伢子讲的，看你始终不怕没路的。今年元旦送都卡回到来，我三个老外呢，你认家的？大家哪家都路不怕的。多难也比也比，这个快票嘛，你要米的。阿龙贝，明个喇叭，今年马罗多难也比因快票多没输的招，是高师傅偷看的。努比亚新女比亚大爸爸送么来的有耽误，电视比前马的，太难硬要偷不得乌皮的，古麦个卢逊诺布拉拉呢？卢逊诺布拉拉古第一比你的，第一是阿奥米蒙亚卢干的，努比亚喵的千沙大瑞呢，是高师傅嘛，大亚你的。努比亚新女巫收不他的优等皮包嘞。努比亚新尼姑那样的都购买给路，我妈努比亚新女巫不如遇到陪他约他来输啦。阿龙阿都继续拿神机啊，欧米亚。我有朋友在旁边，你来吧，进来吧，进来。咦，不拉大，我拉一路去喽。老板，你不欠的，明天一杯你的。奥米蒙药啊，第一只，第一只奥米蒙药。OK 吧，进来吧，进来。老板，你不欠的，一杯的。我面冇人都夠俾人用其他都嚟養幾個，聽日嚟嚟邊度攞嚟玩好 ？OK， 啊，點解就攞到裝咩？搞掂你喎，點解要裝咁多咧？射飛，有攞裝咩？裝廿二啊度，搞掂咪死都得埋埋嘅咯。裝咩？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 把你，俺路了，睡觉呢，叫他路，撇胖撇开呀，没完路那么的，我讲，另外话来说的，叫我，喏，啊，把路睡觉了，把路了睡觉，把路了嘛看，买块苦瓜，沿路来，那个啥都知道嘛，那个地方的呢，也都懂的，嗯，或者老外的，懂得可能也没谁呢，你要能了解那种，俺家一边，大家路比路也昂贵的，先弄一点把的，说的叫，那，宝马大带，我今查的来哈喽，大家路管到家里不？好的，好的，来一边，แต่ไล่ไม่ได้ไล่ไม่ได้เราไม่รู้เราเนี่ยจะโยกที่จะโยกไล่อะไรสูดอดีจะดีเฉลี่ยมีตาสุญญากาเท่าปู่มาลุลงดีเฉลี่ยไปแกบ้างหุ่นเนาะแต่ช้าก็ตอนนี้เนี่ยเป็นตัวบีโนมาจะแกลุลงดีเลยเท่าปู่ดีก็คงลงดูไปจ้าวะได้ไม่จ้าวะไปแกรู้มาเป็นลุจิบุช้าท้ายใหญ่ตัวจริงเลยเป็นสิ่งที่ช้าสงสัยบีโนลุลงสิ่งเนี่ยที่ช้าปู่เป็นสิ่งเนี่ยถ้ามาเลยมีตาสุญญากาคือไรเดียวจะโดนช่วยเนี่ยจ่ายกันบ้ามาเรียนไม่ใช่เว้นเนี่ยแต่แกกูลุลงแกตัวเป็นสิ่งกูชอบตามมาใช่ดีเด็ดดีเด็ดปูบีโนมาตอนนั้นยี่กาปูบีโนมาเชี่ยหงนี่เต็มเลยเชี่ยเด็ดทุกคนอ่ะวิธีทำยังไงอาตุนคนใส่กูจ้าบ้าไว้สิจีนเนาะทารีกูจะรู้กันเพื่อจะได้มาโอเคกูอยากเอาไปด้วยจีนเลยมาคนนี้เนี่ยลิปิโนเชี่ยโดบีโนเนี่ยโดบัวเองเอาเนี่ยดูน่าจะเชี่ยทั้งหมดเราใจเย็นไอ้ที่เชี่ยเนี่ยปีกูเนี่ยลิปิโนไม่เอาโอเคฮะโคโรงงานยักษ์วันนี้กูจะบูโรดานี่โชว์ตัวบีจีโร่จีโร่จีโร่กับพ่อๆกับผมกับผมเจ้าผมโอเคว่าเลยจะต้องยิ้มมาเจ๊ะจะต้องยิ้มมาเจ๊ะนี่นะพี่ดูอันนี้เชียร์ยาบ้างกูมาเนี่ยอันนี้เชียร์ยาปลาตาโซ่เลยเหมือนตู้วัดที่มีเยี่ยมสุดยอดเยี่ยมสุดยอดเลยเยี่ยมสุดยอดเยี่ยมสุดยอดเลยเยี่ยมสุดยอดเยี่ยมสุดยอดเลย要新的兵给打个乌托托，过来嘛嘞！他们家老人家差点的呀，白头白发的。啊，努力下去，努力下去！白头白发白的，没没的，没嘛的。那恁家什么喜欢呢？有点要上的，你不话他没路，不会面前的拉的。啊，俺也当大杂娃，我们爱哪嘛的，比都都靠伢个，哪哪的你。俺都听伢老讲的，看你始终不话没了你的，比那远的阿叔都靠不到嘞。我三个老妹呢，你认家的。大家哪家都路不滑的，都来一地一地，这个快票嘛，你要米的的。啊，你那是开的，那个怎么叫？那个对，那个不要洗的，那个不要蒙，咱俩没的。我这个有没有？我这个有没有？主要是因为这个，我接触比对呢，过年过节这边包都啥他也没的。我这冬天吃的饭，你也吃的饭，都今年今年了，知道吧？这个我提多的嘛，比的比你给弄个。哎，这底下底下来不加的，哎，我说我老叫伊比啦，这种话，哎，我也没洗干净嘛，就是今年收皮了嘛，我皮了，那我讲了，哎，我这个就不会做那点干了，我今年收皮包，明年没来收皮包，我这今年收皮包，这个来收过，今年来收来，干点来收了，没来没洗的，哎呦，哪能今年来收来，我皮皮了嘛哩，我今年我来收来，这个嘛，过年我来干点，我今年我来收来，我皮了，哎，我讲，我这个话是啥来着？侬今年新年多不？啊，喏，老五六大姑的多，喏，我呢，反正过年嘞，那么几把的喏，我呢，一到过嘛，我话四十八个皮来嘞，哦，米糕包米糕，我交给来干哩，啊，七千蚊那个要皮糕。我们老总咯，都话咧，等你做下家咧，边头市底下咧做咯，喺啲老板管理又咪收出到嚟咧。有嘛？我比如话，你讲你讲嘛，佢老板啊，都噶，哦，做些 influencer， 而且讲咯，哦，人哋嘅人嘛，啥都都冇事，把佢哋做啦，佢话初中边啲啦嘛，我哋咪啲钱啊，我说，
ဲ့ဟာလေးတွေကသူတို့ဆုံးရှုံးမှကြောက်တယ်လေဒါပေမဲ့ဒီဟာကိုသူတို့လက်မခံနိုင်ရင်နောက်လာမယ့်အချိန်တိုက်တာတခုမှသူတို့ဘဝသူတို့မိသားစုတမိုင်းဘယ်လောက်လှပအောင်လဲဆိုတော့သူတို့မစင်တာဘူးအချိန်မှဒီချက်ချင်းမှရပိုင်ဖို့လေသူတို့မရမအောင်သူတို့ကြောက်တဲ့စိတ်နဲ့သူတို့ဘယ်လိုပြောမလဲဒီဘက်ကိုပြန်ချက်သွားတာလေဒါကတော့အမေစုပြောရတဲ့စကားအမေစုပြောရတဲ့စကားတကယ်မှန်လားနော်ချင်းကြောက်တယ်ဆိုတဲ့စကားတကယ်မှန်လားနော်အမေစုပြောရတဲ့စကားဘာလဲဟိုလူရဝင်တင်တာလားလူရဝင်တယ်လို့လောက်တာမဟုတ်လားအရေးပါတင်တာလားဆိုတာအရေးပါတချို့အရေးပါတင်တဲ့လူတွေကတော်တော်များတယ်လူရလူကြတယ်အရေးပါတင်ကြတယ်လူရဝင်ကြတယ်ပြီးတော့ဟုတ်ကဲ့မဲအောင်လိုက်ကြောရတဲ့မဲအောင်လိုက်အာနာယူရတဲ့ထဲမှာအစိုးရအကောင်ရတဲ့အာမဘာသာဘုန်းကြီးနေစစ်ကောင်စီရဲ့စောက်ပြီးတဲ့ကြောင်းတွေဘယ်ဘုန်းကြီးနေတယ်ငါမသိဘူးဘယ်ဘုန်းကြီးဆုံးနေငါမငိုင်းဘူးဘယ်ဘုန်းကြီးတောင်းပြပြငါမပြန့်ပြီးဆိုပြီးတော့မှဟိုပြည်သူကနေရာမရှိဘူးအဲနေရာမရှိတဲ့ဟာကိုတက်ပိုင်နေတယ်တက်ပိုင်နေဥပိုင်သမီးဥပိုင်နေနေသမီးပိုင်နေမိပိုင်နေဆိုပြီးဘော်ဒီစာနဲ့ကထုတ်ပြီးလို့ရှိရင်မဘာသာဘုန်းကြီးတောင်းကြပြစေကြီးအားလားဒီကိုမမောပြီးတော့ပြည်သူကနေရာမရှိလုပ်နေတာဘယ်ဘုန်းကြီးကိုယ်ွယ်တယ်မကိုယ်ွယ်တယ်ဟာအနုပညာရှင်တွေဘယ်အနုပညာရှင်တွေအားပေးတယ်မအားပေးတယ်ဆိုတာအခုမှဟာလားသိလိုက်ရတယ်ခင်မမို့ခေးဘယ်လဲလာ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 ဟာလားအားကြောင့်မိုးဟင်းကြောင့်ပြောရတာမင်းတို့နုပညာရှင်တွေလိုသုံးနေပါကွာတဲ့အခုလိုမျိုးတက်မတော်သားတွေအကြဆုံးကြတော့ကျော်ပြေးကြီးလေးသွားမယ်ဆိုတော့ဘလူးမမသွားကြောက်ဘာလဲအမိတ်အာနာကိုခေစံပြီးမှအမိတ်အာနာတွေနဲ့ပြောမှကြမှာလားဆိုတော့အပေါ်လုံးဖုန်းပြပါလား88လို88လို့အချိန်ကာလတစ်ခုမှာမိုးဟင်းလိုအကောင်မျိုးတွေရှိတယ်ရှိနေလို့တို့88မှနိုင်ရဲ့ဟမ်ရှေ့စကားနဲ့နောက်စကားမင်းမိုးဟင်းလေဟမ်ကောင်နေရှိရလို့မနိုင်ခဲ့တာပြီးတော့ခင်ဗျားတို့တချို့လူတွေပြောကြလိမ့်မယ်ဗျာသိရမလားကိုလုံးမကိုစားမှာပေါ့ငါတို့မလို့ဘယ်သူကလာရှိမှာလဲဟုတ်တယ်ဟုတ်ကိုလုံးမကိုစားပါခင်ဗျားကိုလို့ကိုလို့ခင်ဗျားဘောလာရှိမှာဒါပေမဲ့ကောင်းတဲ့အစိုးရအောင်မှာခင်ဗျားတို့ကောင်းကောင်းမလို့စားရဲဒီမင်းအောင်လေမကောင်းတဲ့အစိုးရအောင်မှာကောင်းတဲ့စနစ်တစ်ခုမှာခင်ဗျားတို့ကိုထမင်းကိုဝါအောင်ပဲလို့မနေချိုးစားပြီးတော့ရုပ်တံမှာအဲ့ဒီဥစ္စာကိုတီးလို့ကျွန်တော်တို့ကပြည်တရားပြည်အသက်သွင်းပြီးတော့မှဒီကောင်မျိုးကိုတိုက်ထုတ်ကျွန်တော်တို့ကမင်းအောင်လေကိုတိုက်တာကိုစနစ်ကိုတိုက်တယ်ကျွန်တော်တို့ဘယ်စစ်သားမှမမုန်းဘူးဘယ်ပူချုံးမှမမုန်းဘူးဒါပေမဲ့သူတို့သွားနေတဲ့စနစ်တစ်ခုသူတို့ friend တစ်ခုအောက်ကသွားနေတဲ့ဥစ္စာတွေကပြောမယ်ဆိုရင်သူတို့ရဖို့အတွက်ကြီးဖြစ်နေတယ်ပြောရတယ်ဒီမိုကရေစီနိုင်ငံဒီမိုကရေစီဆိုတာပြည်သူကိုယ်ကိုစားပြုတယ်ဒီမိုကရေစီမှာပြည်သူကရှင်မြင်တယ်ခင်ဗျားတို့ဝင်ကြီးတွေအမတ်တွေအဲ့ဒါပြောမယ်ဆိုရင်ရန်ရန်ပြောရတယ်ခင်ဗျားတို့ကြုံနေမနာလဲအဲ့ဒါတကယ်မှခင်ဗျားတို့ခေတ်ပြောတဲ့စကားကိုနားထောင်ပါပြည်သူကလမ်းမကောင်းလို့လမ်းပြင်ပြရမှာခင်ဗျားတို့ဒီမိုကရေစီအစိုးရရဲ့အလုပ်ပြောရတယ်ဒီမိုကရေစီကဒီမိုကရေစီတန်းစီတိုင်းသွားနေပြီးတော့လုပ်နေတော့ဟိုအာဏာရှင်စနစ်ပုံစံမျိုးဖြစ်တယ်ဒီဟာကိုလက်မခံနိုင်လို့ကျွန်တော်တို့ကအမှုကတော့မှပြောလို့ဒီလိုပြောလို့လက်မခံနိုင်လို့တော်တယ်ကလက်လက်ကြောင်လို့မှဒီအာဏာရှင်စနစ်တိုက်ဘယ်စက်မှမမဟုတ်ဘူးဟိုချင်းမှမမဟုတ်ဘူးကောင်းတဲ့လူရှိတယ်မကောင်းတဲ့လူရှိတယ်ဒါပေမဲ့မကောင်းတဲ့မကောင်းတဲ့သိရတဲ့ဒါနဲ့ဒီမင်းအောင်လေးကိုဝန်ရည်တွေပြတော့ခဏလို့လည်းဒီမကောင်းတဲ့အောက်တန်းစားနဲ့စစ်တက်ချင်းအတူတူပဲကျွန်တော်တို့တတ်မှတ်တယ်ဒါကြောင့်မတားခင်မှာစစ်တပ်တို့ညမနေပုံကပျောက်တယ်လို့ဘောမတွေလည်းနေရာမရတော့ဟုတ်လားသူတို့ရမွေးထားတဲ့သားတင်ကြီးစားတမိုင်းကြောင်လည်းလူပေါင်းလူစီကလူတိုင်းဝိုင်းမှာလူဝင်စားတော့မယ်တမိုင်းကြောင်ဖြစ်လာမှာဟုတ်တော့ဒါပြီးလို့ရေတော့ပုံလေအချိန်တော့ငါမရငါဖရဘောမဘောယူမတယ်တမိုင်းကြောင်ကိုမွေးလာတဲ့သားသမီးတော့လူပေါ်လူစီကလူတိုင်းဝိုင်းမှာလူမွေးဆောင်တယ်ဘဝဟာလားအခုတိုးတန်းလိုက်တကယ်တော့ဗါလဲတာကူလုပ်ခဲ့တာဟာလားအမေစုကိုတမနာကကြီးဆောင်ထိမိုးပေးလို့ဟဲ့အမေစုကိုခါရဝါစာနေဝါတော့သာထမိန်မှာရှော့ပေးမှာငါတို့ထမိန်မှာရှော့ပေးမှာဆိုတဲ့ကောင်ကမနှက်ဖရလို့အခုနဲ့မရောက်လိုက်အာနာလဲတင်ရတင်သွားရောဟာလားအဖသားလောက်တာဒါကလုံးခွေးချိနဲ့နေသွားတယ်ဆိုတော့လေတကယ်တော့ဗါလဲအမေစုတော့ခဏမှပြင်နေတဲ့ခွေးချိတော့တောင်ရမယ်ဆိုတဲ့လက်ဥလိုကောင်မျိုးကတာကူလေဟာလားအဲ့တော့ဒီကောင်လေးလားအခုပြောတယ်လို့ပဲမင်းတို့ဘောမာလေးမကြတော့ကာလာမှာခွေးနဲ့ရတော့တယ်နောက်ပိုင်းဘယ်လိုဖြစ်မလဲဆိုတော့ခင်ဗျားတို့တော်လန်ကြီးမှာပါဝင်ခဲ့ပြီးတော့မှအခုချိန်မှာရွေးချယ်အောင်ဆောင်ပြီးစကားသားနဲ့ပြောင်းပေါင်းနေတဲ့လူပညာသမားတွေစကားသားမှာစနစ်ချင်းဒီပါဝင်ထားဆောင်ပြီးတော့မှ PDF တွေလာတိုက်တော့မှအဖမ်းခံရတဲ့လူတွေတော့မင်းအောင်လည်းအပေါက်ပါတယ်အကုန်လုံးခင်ဗျားတို့နောက်ပိုင်းမှာဘယ်လိုဖြစ်သွားမလဲဆိုတော့ခင်ဗျားတို့ရဲ့မျိုးရိုးစင်စားခင်ဗျားတို့လာတဲ့တမိုင်းကြောင်ကဘယ်လိုဖြစ်မလဲဆိုတော့ခင်ဗျားတို့သားစဉ်ကြီးစားမှာခင်ဗျားတို့ကိုမွေးလာတဲ့လူတွေသားသမီးတွေမြင်းမြစ်တွေကအချိန်ကြရင်ငါကဘာကြောင့်ဒီစစ်သားသားသမီးမှာမွေးဖွားလာခဲ့ရတာလဲငါဘာကြောင့်ဒီရဲသားသမီးမှာမွေးဖွားလာခဲ့ရတာလဲငါဘာကြောင့်ဒီလိုတော်လန်ကြီးမှာရွေးချယ်အောင်ဆောင်တဲ့အမှုပညာအတိုင်းဝိုင်းမှာမွေးဖွားလာခဲ့ရတာလဲဆိုပြီးတော့ခင်ဗျားတို့ဘောကလုံးတစ်လျှောက်လုံးခင်ဗျားတို့ရဲ့မျိုးရိုးတမိုင်းမျိုးရိုးကပြေးသွားမှာတမိုင်းကြီးဟာဆိုရှယ်ဘန်ဒစ်မှာဆိုအဲ့ဒါခင်ဗျားတို့လုပ်ခံမှာအဲ့ဒါကိုခင်ဗျားတို့မသိပဲနဲ့ခင်ဗျားတို့စက်မိုက်လေးမိုက်ကျွန်တော်တို့ကမတားဘူးတို့ဘလုံးဥဆောင်မျိုးရိုးတမိုင်းတော့မှာဟိုနေပြေးသွားတယ်ပေါ့ဟာဘယ်လိုမျိုးဖြစ်မှာဟုတ်လားအချို့တွေကအုံနောက်မရှိမရှိတဲ့ပုံမှာဘယ်လိုပုံစံဖြစ်နေလဲဆိုတော့မဲအောင်လိုက်ကိုအခုချိန်ဒီနိုင်မယ်လို့ထင်တဲ့သူကရှိနေသေးတယ်ရှိနေသေးရဲ့အဲ့ဒီနိုင်လို့ထင်တဲ့လူတွေကဘယ်လိုလဲသိချင်ပါဘူးမဲအောင်လိုက်ဟိုနေမိမရှိတဲ့မြန်မာနိုင်ငံမှာလျှောက်ဆင်းရောက်ချက်ထားလိုက်ပြီးဟိုဘာဖြစ်ရမောင်းတော့မှာပြောပြောပြနေတော့ဟာတက်ပြချက်ထားလဲမချက်ထားလဲတော့ငါမှမရှိသေးဘူးလားလာလို့လာလို့မှာအဲ့လိုအောင်လုပ်တာကွာအဲ့လိုမျိုးအဲ့လိုတော့ဟိုကျွန်တော်မဲဆိုရင်ကာလာကကျွန်တော်ရေးထားတဲ့တချင်းလေးတော့ကွာသတိရ။ဟာလိုလေးရေးထားတယ်ကို။ဟိုလေးရေးထားဝင်တန်းထေးတန်းထေး။အဲ့ဒါကတချင်းလေးဆိုခဲ့ပြီလား။အဲ့ဒါတချင်းရေးခဲ့ပြီ။ရေးခဲ့ပြီမသွားသေးဘူးလား။ထားလေဝဲလို့သာ။ဂူလာများဆောက်ခဲ့ကြတာအများပါဏဘုံက။ဝဲလာလိုက်ထားလို့များကလမ်းများလည်းမကိုက်ပါ။ရေးထားမဆိုင်တဲ့ဂူလာယုံတွေဟာ။နွားတင်းကိုမှတကယ်ဖြစ်သွားတာ။ဟိုရေးထားမဆိုင်တော့လို့ရေးထားဆိုင်မဲ့ဂူလာနွားတင်းကိုတိုင်မှာဝဲတာလီတော့ဂူလာတွေမှာပြောတာရေးထားလည်းမဖြစ်ဘူးဂူလာကြီးဆောက်တာနွားတွေမှာ။ဟုတ်တယ်။ဘာလဲခါမဝင်နားတယ်လေတချို့ဘူတာဆိုရင်ဘူတာဘူတာပဲရှိတယ်ဘူတာမရှိတော့ဘူးရထားတယ်ဝဲလာရထားတန်လာလောက်တာဒါပေမဲ့အဲ့ရထားတန်လာဝဲလာနဲ့ရထားပိနေမှာမကိုက်ဘူးမလိုက်ရထားတယ်ဖြစ်တာအဲ့ရမ်းပြီးတော့အမှန်ရလေသူ့ပါတာတွေဖုတ်လာဖေးမှအမှန်မှုတွေလာခင်ရတယ်ဒါမှမဟုတ်ဒါမှမဟုတ်ကွာတော့ဘာဖြစ်ယူအဲ့တလို့လဲအားနဲ့ချက်တွေပြန်မပြောပါနဲ့သူ့ရဲ့အားသာချက်လေးလည်းရှိပါလေနော်အားသာချက်တွေလည်းဖြတ်ပြောပါအားသာချက်ရှိတယ်နော်အားပါညာရွယ်ကျွန်တော်တို့တက်တာအန်ယူဂျီဆွဲတက်တာအများကြီးရှိတယ်မြောင်းလေဟုတ်တယ်ညာတဲ့ရုပ်မှန်တာတာတယ်ဟုတ်ညာတဲ့အောက်တန်းကြတာတာတယ်ဟုတ်ညာတဲ့ကလင်ကချစ်တာကြတာတာတယ်ညာတဲ့ပြည်သူကိုပြန်တက်တာတာတယ်ဟုတ်တယ်အဲ့ဒါကျွန်တော်တို့တက်တာတယ်ဒါကဒါပေမဲ့အကိုကြတော့ဟိုဟိုဘာကတော့အပြည့်စီမပြောတာခုနကလာတာတော့လို့ရှာချာမိကျေးဇူးတင်တင်တင်ပေးရမှာကြောင်းတင်ပေးရမှာပဲမြောင်းလာဘာဖြစ်လို့လဲဆိုတော့ပြည်သူအလေးပွေပေးလိုက်တယ်ဟုတ်တယ်ကျွန်တော်တို့ကကျွန်တော်ကဒီဖုန်းကြီးကိုကိုယ်ကတည်းကမကိုယ်ကတည်းကဟိုဒီလူညာရှင်အားပေးတယ်နဲ့မအားပေးတဲ့ဘူးဒီလိုဘဝရတဲ့နဲ့ဘဝရတဲ့ဟိုဆိုတာကိုဒါမဲအောင်လိုက်လို့ပြည်သူအားလုံးကတို့ပြည်သူအားလုံးကတိတိခွင့်ရတာဟုတ်တယ်လေနောက်မှဆိုရင်ဒီတိုင်းကြီးပဲဒီတို့ကဒီအခု1000ဆိုင်1000ဆိုင်ပေါ်စီလို့ကြီးအောက်ကနေဒီတိုင်းကြီးပဲသွားနေပြည်သူကမအားမသိဘူးတို့ကအခု1000ဆိုင်နဲ့အညီအာနာတိန်းနေလို့ဒါပြောတာဒီ1000ဆိုင်အကြောင်းကိုပြည်သူတော်တော်များများမသိဘူးဟုတ်တယ်မသိတာကပြည်သူကအပြစ်တင်ပြီးပြောတဲ့စကားမဟုတ်ဘူးနော်ဒီ1000ဆိုင်ပေါ်စီကိုလုပ်သွားတယ်နော်အဲ့ဒီခြေဦးလုပ်သွားတယ်တို့ကဟိုကျွန်တော်ကတို့အဲ့ဒီဒီစက်စက်ကိုဖြစ်သွားမှာဒီကိန်းမျိုးမှဒီနိုင်လုံးကကျွန်တော်ကျွန်တော်ဒီလိုက်ဒီကိန်းမျိုးကတ်ရှိတယ်ကျွန်တော်အကြောင်းသားပေါ်ရမှာအဲ့ဒါတို့ကတို့ကတို့လုပ်တာ
တို့ကတို့တော့တုတ်ပြီးတော့မှဒီကျင်းဦးကိုဒီလူတွေကထောက်ခံပါလေဆိုပြီးတော့တို့ကတို့တော့ပုံနေယူတိုင်းပြီးတော့မှအဲ့လိုမျိုးကျွန်တော်တို့ကြက်ခါကြီးကတည်းထုတ်ပြီးတော့မှအဲ့လိုလောက်တာကျွန်တော်ရှိကအဲ့လိုဘောတော့ကတော့တအေတရားကိုလိုက်မနေရမှာထောက်ခံပွဲဟာဒီပွဲစီကိုထောက်ခံပွဲဆိုလောက်ရတာလေဒါကဒီလိုတော့ဒါကြောင့်ဒီကောင်တွေအော်နာဘောဖာကြလို့အော်နာမကြားလားတဏ္ဍာကတော့တိုင်းတာနဲ့ဖနေရခံတော့ထောက်ခံပါလေအဲ့လိုအဲ့လိုရထားနေတာတို့ကတို့ကတော့အဲ့အဲ့စကားကိုမီတဲပြီးပြောတာကိုပြောတာဒီ2008ဖွဲ့ပြီးပုံလေအညီလောက်ပါလေလောက်ပါလေလောက်ပါလေနောက်ဆောင်တော့ပဲမင်းနောက်ကိုညီတာမင်းနောက်ကိုညီတာလေအဲ့တော့ဒီ2008ဖွဲ့စီပုံဆိုတာကိုလေပြည်သူအများစုကဟိုနားနယ်တဲ့ကွာနားနယ်တဲ့ကွာနေပါ့မနားနယ်တာဘာလို့နားမနယ်တာပြည်သူကအဖြစ်တင်တာမဟုတ်ဘူးဒီနားမနယ်အောင်လုပ်ထားတာဖြစ်စတဲ့ပြည်ညာမတက်အောင်လုပ်ထားတာအခုညီမလေးဘယ်လိုပြောလို့စီကားမရှိဘူးလို့ဘာလို့ဟိုဖြစ်တယ်ဒီကဖြစ်တယ်ဆိုတာဒါအာနာရှင်စနစ်ကအာနာရှင်ကမင်းတို့ကြိုက်တာလို့မင်းတို့နံပါတ်4ရောက်မလားဒီလူဝင်ရောက်မလားဖာလို့မတင်ပြီးလို့မင်းကြိုက်တာလို့ဘာမှမတော်နိုင်ရဘူးကွာဒီစနစ်နဲ့ကိစ္စကချက်ထားတာဟုတ်ဒီဒီခင်းနဲ့ဒီစနစ်နဲ့ဖြတ်ထားတာဆိုတော့ပြည်သူကထုံနဲ့အားလည်းဖို့ဘာမှမဖြစ်ဘူးနိုင်ငံရေးကိုဘာဖြစ်လဲအရင်ကျွန်တော်တို့တမိုင်းထဲမှာကျွန်တော်ကြိုက်တာလို့လေကိုမကြီးကနိုင်ငံရေးမလုပ်နဲ့မင်းကြိုက်တယ်ဟုတ်ကဲ့ဟိုထားတိုင်းဖွင့်မယ်ကတိပြန်ဖွင့်မယ်ရေအလိုင်းကြီးပေးလိုက်ပြီးပြီလေဟုတ်ကဲ့ဟုတ်ရှေ့ဟိုဘာလဲစောက်တုတ်ထဲမှာဖတ်ဖို့လို့တိုင်းပြည်ဒီတိုင်းပြည်ကိုမျိုးအထုတ်ချင်တာဒီတိုင်းပြည်မှာရှိတဲ့လူတွေကိုလည်းနိုင်နေချင်တာလားတဲ့ဆိုတော့လည်းဒီလူတွေပညာမတတ်ဘူးလို့လိုက်ပညာမတတ်အဲ့တော့ကျွန်တော်တို့လည်းမဆိုလည်းအခုကကျွန်တော်ဟိုတဲ့ငယ်တဲ့ငယ်ချင်းတွေဆိုရင်တက်ပွဲတွေအာဝါးတွေဝိုင်းကြီးဟုတ်လောက်တာအကုန်လုံးခွင့်လို့တယ်မဆိုင်ကြဘူးပဲဟုတ်တယ်ဒါမျိုးတို့လုပ်တယ်ဒါပေမဲ့ကျွန်တော်ဟိုတစ်ခါကျစိတ်တော့မကောင်းဘူးပါဟိုဘာမှကြီးမရောက်နိုင်ဘူးအရင်ကအပြစ်မဝင်ပါနဲ့ဆိုတာဟိုလူတိုင်းလူတိုင်းမှာဟိုကောင်းတာရှိတယ်မကောင်းတာရှိတယ်မကောင်းတာရှိကောင်းတာရှိတယ်အဲ့ဘာလို့လဲအခုကျွန်တော်တို့ညီမနိုင်ငံမှာဆိုရင်ခုနလက်စစ်မြေကြီးခံလို့ဆိုတာဘာမှကြီးမလုပ်ပေးခဲ့နိုင်ပေမဲ့အဲ့မဲ့ကျွန်တော်တို့ရထားပေါ်မှာဈေးရောင်းတဲ့လူရောက်ကောင်းတယ်။ဒါမှမရောက်တဲ့လူရောက်ကောင်းတယ်။ဘာကြောင့်လဲဆိုတော့ကျွန်တော်တို့တနက်နိုင်ငံကြီးကရထားတစ်ခုရှိရင်ပြေးစရာဟုတ်တယ်လား။ညနေပြီးတော့တော့လည်းမလုပ်တော့ပါဘူး။ဒေဝစီအောင်ပြောလို့ပဲ။ဟုတ်တယ်။ကျွန်မနိုင်ငံရထားစီးကြည့်ပါလား။ဟုတ်တယ်။ဒီလိုမျိုးဟာအဲ့ဒါလိုမျိုးပေါ့။အာအဲ့ဒါတော့အဲ့ဒါလည်းမှချီးပါရင်တော့မှဒီချီးပါတဲ့ကွင်နဲ့ဖင်နဲ့ကိုမနေကြည့်ရတော့။အဲ့ဒါလေးဟုတ်တယ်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 ။ဒီထားနိုင်ငံလမ်းနေမှာကျွန်တော်တို့ကားတွေနဲ့ဆက်မပြေဘူး။ကျွန်တော်တို့ကကျွန်တော်တို့နေခဲ့တာမြန်မာနိုင်ငံမြန်မာနိုင်ငံအခုနေရာမှာချင်းဒီနေရာမှာခြိုက်နေတော့အဲ့ဒီကားနဲ့ဒီမူတီကပတ်တည်တယ်။ဒီမှာကျွန်တော်လမ်းနေရာပြူးနေတော့ကားတောက်တောက်တာရှိတော့အဲ့ဒီတော့ဆက်မပြေဘူး။ကားတွေလည်းနာရတာ။ဒါတော့မြန်မာနိုင်ငံလမ်းနေကိုကားနဲ့ပတ်တည်တယ်။အဲ့ဒါပြီးတော့ကျွန်တော်တို့ပြည်သူတွေကဘာမှကြောင်ကြောင်တော့ပြီးတာ။ဟုတ်တယ်။တော့ဘယ်နေရာပဲတော့မပုံတင်မလို့ဘူး။ဟုတ်တယ်။မပုံတင်ပါလဲကွာ။တထောင်လာပြီးလိုက်။ဟုတ်တယ်။လူကြီးတောက်ကစားပါလဲတထောင်လာပြီးလိုက်။သူကစတဲ့မှာတပေသုံးပေတစ်ချိန်ဝက်လုံးလေးထိုးထိုးပြီးတောင်းလာတယ်လို့အကောင်းအမြင်နဲ့ကြည့်မယ်ဆိုရင်ပြည်သူပတ်လုံးချောင်းတာ။ဟုတ်တယ်။ဟုတ်လား။ဟုတ်။ဒီဆောက်ရှောက်တာပြည်သူကြီးတွေကိုနေကောင်းကိုရေလောင်းမှာ။ရေရေ။ဟုတ်လား။အဲ့တော့ပြည်သူတို့ကျွန်တော်တို့ဘာလို့ဒီလုံးချောင်းထားလဲပေါ့။နောက်တစ်ခုကဒီအခုကျွန်တော်တို့တော်လာရေးကိုကြာရခန်းကဏ္ဍနဲ့နော်။ပါဝင်နေကြတယ်ပြည်သူတွေပေါ့။ပြည်သူတွေပေါ့။ကျော်တိတယ်ဒီအခုကျွန်တော်ပြောတဲ့အကြောင်းအရာတိရင်လည်းသိပြီးမှလားဒါမသိရင်လည်းမသိသေးဘူးဟိုတို့ရဲ့ grade level ကိုအထက်သေးပြီးကြောက်မှာကိုယ့်ထက်လည်းကိုယ်သိရင်သိနိုင်တယ်ပြောပြီးဒီအကြောင်းအရာဘာလဲဆိုတော့အခုထိုင်းနိုင်ငံမှာတိတယ်ဒါဆိုအခုမြန်မာနိုင်ငံလည်းလို့ချားနိုင်ငံမှာဘယ်နိုင်ငံမှာပဲဖြစ်စေလက်တူကရင်ဆိုင်ဖြတ်တန်းနေရတဲ့အခြေအနေမှာဟိုရရှိတဲ့လူသားတယောက်ရရှိပိုင်ဆိုင်ထားတဲ့အခွင့်အရေးနော်အပြေဝရတယ်ဒီနိုင်ငံမှာကျွန်တော်တို့နိုင်ငံမှာဒီနိုင်ငံကတရားသာတာနေပေါ်များတယ်ချားလာတယ်ကျွေးဝတ်ပါရင်ကျွန်တော်တို့နိုင်ငံကအာရှနော်အရှာမှာရှိတဲ့နိုင်ငံနေလို့ရှိရင်ကျွန်တော်နိုင်ငံလည်းမှုဆိုတာရန်နေကြဟုတ်တယ်ဟုတ်တယ်ဒါတရားရဲ့ပြတ်တင်ရထားတဲ့အခွင့်အရေးနော်ဘာလို့မရဘူးဘာလို့မရဘူးစနစ်ကြောင့်ပဲရကျွန်တော်တို့တိုင်းကဘယ်လိုတော်လာရေးပါလဲစနစ်ကိုတိုင်းဟုတ်တယ်စစ်တပ်ကြီးတရက်လို့ဆိုချက်ဆက်စည်းပြီးပုံဆောင်ဒီကောင်းလေးကစစ်တပ်ကိုသုံးမအုပ်ချုပ်ချယ်နေတဲ့ဟိုဒီလူတစုစာလက်တစုစာလူတစုတိုင်းနေတာအဲ့တော့ဒီလူတစုစာလည်းအခုတုံးနေပြေတော့မယ်ဘာကြောင့်မပြုတ်ကျသေးတာလဲမပြုတ်ကျသေးတာကဒီကောင်ကိုထောက်ထားပြီးတော့တောက်တိုင်ကြီးရှိတယ်ဟုတ်တယ်နော်အဲ့တောက်တိုင်ကိုလည်းကျွန်တော်တို့အပြစ်မေချိုးချအောင်အဲ့တောက်တိုင်ကြီးကျွန်တော်ပြောပြမယ်အဲ့ဒါဘာလဲဆိုတော့ကျွန်တော်တချင်တော့ဝန်ထမ်းလို့ညောင်ခွဲမရလို့နောက်တော့ကြိုက်ဆွဲပြီးတိုက်ခဲ့တဲ့ဖွဲ့စည်းတော်လိုင်းဖွဲ့ဒီတိုင်းလမ်းလမ်းနဲ့ခွဲစည်းအများကြီးရှိတယ်ဟာနော်အဲဒီမှာကျွန်တော်ပြောနေတဲ့စကားကတော့ဥပမာကတော့တောင်ပိုင်းတိုင်းတင်းလမ်းနဲ့ခွဲစည်းရှိတယ်တိုက်ပွဲပေါက်ရခိုင်ဆိုလို့ရှိရင်သူ့မွေးရဲ့သူ့မြေးရောက်မရှိတယ်တရားရေးမှန်းနဲ့တော့ထူတော့မှာဟုတ်လားနော်ရခိုင်မှာဆိုလို့ရှိရင်ဟုတ်ပြီကရင်ဒါလမ်းနဲ့ခွဲစည်းဆိုရင်တော့ဆောင်ရမှာပေါ့နော်ဒါတောင်ပိုင်းတိုင်းပေါ့နှစ်ပေါက်ခွန်းစက်နဲ့ငါးလက်ရှိတဲ့ပြီအခုလက်ဒီကရင်အတကြီးကျော်အိုလေးမြောင်းတို့မြောင်းကြရန်တို့ရန်ကြမိုင်းတို့မိုင်းကြမပြေးကြတော့ကလေးငယ်တွေမြောင်းတို့မြောင်းကြရန်တို့ရန်ကြမပြေးကြမပြေးကြတော့မတရားပဲတရားပြေးကြကြတော့အဲ့ဒါဘာတော့လဲဆိုတော့လက်နဲ့ကဲဆွဲပြီးတိုက်ခဲ့ပါနဲ့ဆိုတဲ့အဖွဲ့စည်းတွေကဒီချိန်မှာမအိမ်လို့ချထွေးတဲ့အရုံးကိုခွေးကတက်မှာတရေတများများနဲ့ကိုက်ပြီးတော့မှ MPA ဆိုတဲ့လက်မှတ်လေးထိုးပြီးတော့မှပြည်သူကျွေးရအောင်စားပြီးပြည်သူမပြတ်ပြည်နဲ့အဖွဲ့စည်းတွေကြားလို့အဲ့လိုအခုအဲ့ဒီအဖွဲ့စည်းတွေညင်ညင်ညွန့်ညွန့်နဲ့ငါတို့အရုံးကိုကိုက်ခဲ့တယ်ဟာမလုပ်တော့ဒီချိန်မှာစစ်စစ်ဇူးဇူးနဲ့ငါတို့ဟာလာခုမတောင်းမိုက်တိုက်ဒီတော့မဟာမင်းကြီးတို့တော့ဘက်ကြီးဟိုရပါဆုံးလို့လက်မှတ်လေးဆိုတော့ဒီတော့မှလည်းတို့ဟာဟာလို့ဒီအဲ့ဒါတော့ဒါလည်းအဲ့လိုပါလိမ့်ရှိတော့ဒီလိုကဒီတော့မိုင်းတော့မလဲတာလုံးရုပ်ကြီးရှိပါလေဒါပေမဲ့ဒီနဲ့လဲတာတော့အကောင်းဆုံးတော့တော့ပေါ့ဗျာဒီကဘာကြောင့်မှတန်းလဲဟမ်တောင်းတိုင်းလောက်ကိုလူငွေရတယ်တောင်းတိုင်းတိုင်းပါဒီတက်ဒီတက်ပို့ကျွန်တော်တို့အမှန်တိုင်းပြောရင်ငါတို့ဒီတက်ဒီတက်ပို့ကိုဝင်လာတဲ့အချိန်မျိုးမှာလက်နက်ကင်လန်းစင်ကိုရွေးတဲ့အချိန်မှာအစင်ပြေဆုံးအဖွဲ့စီကတောင်းတိုင်းလိုက်မယ်ဟုတ်ပြီဘတ်ပွဲစီကနေပြီးတော့ကျွန်တော်အောက်ကိုဆင်းမယ်ဘာကြောင့်အစင်ပြေလဲဆိုတော့အခုကညီလေးတွေ့ရတာအခုတော့အခုရှိတ်ကလေးရတယ်ပြည်သူတရားလုံးကထင်တာရှိတ်ကလှုပ်လိုက်တာနဲ့မြန်မာနိုင်ငံမှာစစ်ကောင်စီကိုတောင်းလိုက်တဲ့အဖွဲ့စီလောက်ကိုရုတ်မဲ့လို့ထင်တာဟုတ်တယ်ဟုတ်တယ်ဟုတ်တယ်ဒါကြောင့်ကျွန်တော်တို့ထောက်ပို့ရမှာဒီလိုပဲအဲ့ဒါကြောင့်ကျွန်တော်အလူရှင်ကိုပြောတာအခုလက်ရှိတ်ကယူမှာလားပတ်သက်ယူမှာလားပတ်သက်မယူမှာရှိတ်ကယူလို့ဘာကြောင့်လဲဆိုတော့အဲ့ဒီရှိတ်ကလေးများတယ်ကာယိုတာတစ်ယောက်ရှိတ်ကပို့ရတဲ့နေရာရှိတယ်အလုံးမလုပ်တဲ့အဖွဲ့စီများတယ်ဆိုတော့ဒါကြောင့်အလုံးလုပ်တဲ့အဖွဲ့စီတွေအတွင်းပိုင်းမှာရှိတယ်ကျွန်တော်တို့ပို့လို့မရဘူးအဲ့တော့ငွေသားပို့ရတယ်။အဲ့တော့ငွေသားလို့လေရက်ကကျွန်တော်တို့ဟုတ်ပြည်တွင်းနဲ့လည်းလူတွေရှိမရောက်ဘူး။တာယုန်နဲ့တစ်ချက်လူစီတော့အကောင်နဲ့တစ်ချက်ကတချို့အလုံးမလုပ်တဲ့အဖွဲ့စီကျွန်တော်မဟုတ်ဘူး။ဒါပဲလေ။